ကျွန်တော်တို့သိကြတာဒီCRPH ပေါ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီရဲ့အရေးပါပုံပေါ့နော်ဒီအချိန်မှာဘယ်လောက်ထိအရေးပါလဲဆိုတာဟိုစက်နည်းနည်းရှင်းပြပေးပါ တော့ကျွန်တော်နွေပါလာစီအန်အေနှစ်ထောင်နှစ်ဆယ်မှာမြန်မာနိုင်ငံပြည်သူထုကနေပြီးတော့သူတို့ကိုယုံကြည်ပါတယ်စိတ်ချပါတယ်ကျွန်တော်တို့အတွက်ပြောပြပါကျွန်တော်တို့အတွက်ရည်တည်ပြပါဆိုပြီးတော့ဒီမိုကရက်တစ်ကယ်လီအလက်တက်ဒီမိုကရေစီစာချေစာနှုန်းနဲ့ငွေကောင်းတည်မြောက်ထားတဲ့မိတ်ဒိတ်အော့ဖ်ဒီပီပယ်မိတ်ဒိတ်ရှိတဲ့ ကိုယ်စားလှယ်တွေဖြစ်နေအတွက်ကြောင့်ရွေးကောင်းခံကိုယ်စားလှယ်ဖြစ်နေအတွက်ကြောင့်သူတို့ဟာတရွေရွေးကောင်းခံတဲ့နိုင်ငံတော်ကိုစားရတည်မဲ့ပုဂ္ဂိုလ်တွေသူတို့ရဲ့မဲ့ဆန္ဒနာမည်ကိုစားရတည်မဲ့ပုဂ္ဂိုလ်တွေဖြစ်နေအတွက်ကြောင့်သူတို့ဟာအမေရာအရေးပါနေဥမာပဲစိတ္တအာနာသိချီမသိချီနဲ့သူတို့ရဲ့အရေးပါပို့အတော့အခုနပြောသလိုစိတ္တအာနာသိလောကသူတို့အရေးပါတော့ဘူးဆိုတာမဟုတ်ပါဘူး သူတို့စိတ္တအာနာသိလောကပဲသူတို့ကဘဝတောင်မှအရေးပါလာတာကိုကျွန်တော်ပြောလို့ပါတယ်။ဟုတ်ကဲ့နောက်တစ်ခုကဆရာဒီဆရာကိုကုလသမဂ္ဂရဲ့အထူးတန်တမန်အနေနဲ့ခန့်အပ်တဲ့အချိန်မှာဆရာအရင်ဆုံးပေါ့နော်ဆရာဒီကုလသမဂ္ဂမှာဘာတွေအရင်ဆုံးစလုပ်မလဲကျွန်တော်ဥပမာ၃-၄ခုလောက်ပေါ့ဆရာလုပ်မဲ့အစီအစဉ်၃-၄ခုလောက်ကျွန်တော်ရှင်းပြပေးပါ နဝတရားတော့ကျွန်တော်တို့ဒီရွေးကောင်းခံတဲ့လွှတ်တော်ကိုယ်စားလှယ်ဒီအားလုံးကိုကုလသမဂ္ဂအနေနဲ့ဂျင်ညာပြီးတော့သူတို့ဒီမြန်မာနိုင်ငံလူထုကပြည်သူလူထုကကောက်တည်မြောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်ဒီကိုပဲအတိမပြုတဲ့ဆိုတဲ့အကြောင်းကိုသူတို့ကနော်ကုလသမဂ္ဂအစစ်နယ်ကအတိမပြုရှိရှိကိုရှိရမယ်ဆိုတော့ကဘာကိုကြည့်မယ်ဆိုတော့အမေရိကန်လည်းဒီမိုကရေစီနိုင်ငံပဲ အင်္ဂလာနိုင်ငံလည်းဒီမိုကရေစီနိုင်ငံပဲเนาะအနောက်နိုင်ငံအားလုံးကိုကြည့်မယ်ဆိုရင်လည်းဒီမိုကရေစီနိုင်ငံတွေဖြစ်တယ်ကျွန်တော်အာရှကိုကြည့်မယ်ဆိုဂျပန်နဲ့ဆောက်ကိုရီးယားတို့လိုလည်းကျွန်တော်အသွားပြောရမှာဖြစ်ပါတယ်သူတို့ဟာလည်းအစိုးရကိုဖွဲ့စည်းတဲ့အခါမှာရွေးကောက်ပွဲကိုဒီမိုကရေစီစာချေစာနှုန်းနဲ့အငြိလုပ်ပြီးတော့အစိုးရကိုဖွဲ့ကြတာပဲဘာဖြစ်လို့မြန်မာနိုင်ငံကြတ
pepinda. Lodo goosele, alo gule, American Angamal, Lodo goosele, do lobe, to do my take as soon as let her be raw, to do net let well loan at the Tico Jonas or your dropo, Nabati Pipara. Nabane Nenedo, Akuna lo, they be to loo to a pogo. Seeing ya be raw, no, yet that we sit down, it goes to no be raw, it die out. เดนาเนี่ยเฉยพี่แล้วเนาะด่าตริทอดတော့ป่ะพี่ๆบ่ตุ๊บแป๊บพี่ๆเนาะนอกสุดพี่แล้วมาตามสุเนี่ยเนาะกวนสอมิขินเนี่ยอมนิงเนี่ยอะคุณน่ะวิดีโอถั่วนี่ด่าเนาะจนเราคลิกเดียวก็ตู้อเมกูกากูพวกงูเนี่ยแหละไอ้มาเยตากะเลยจนเราตัวเสียยอกแท้มะแน่สิเลยเนาะอะน่ะมาเยมีจิดิบ่าฮะคลิกก็ไอ้เยเสียยอกกูตัวเนาะไหว้อ่ะท่าล่ะคลิกก็แน่ๆสิโหลล่ะไอ้คลิกอเมงูนี่แหละคลิกอเมเอาเนาะไอ้คลิปอเมนไอ้คลิปอ่ะตรุมาบาอะหลอกที่หลุดตามุสิโหลล่ะบาผิดโหลแหละสรุปด่าริอาลูกกูจนโนว่า we need justice to be done สรุปจนโนเนี่ยด่ากูတော့လက်ခံနိုင်ရှာမရှိတော့ဘူးဆိုတော့ဒီလိုစစ်အာဏာသိက်အစိုးရကတားချင်တဲ့လူကိုတားဖားချင်တဲ့လူကိုဖားလူအခွေးကိုတကယ်ချိုးဖောက်နေပါတယ်ဆိုတာကိုဟိုတတိတဲမှာဆရာတို့လို့ဟိုတတိမှာထုတ်တာအရေးကြီးတယ်အင်မတာမှအရေးကြီးဒါပေမဲ့ တတိမှာဖတ်တာနဲ့လူချင်းပြောတာကမတူဘူးကျွန်တော်ကတော့ပတ်စားတဲ့လူချင်းကျွန်တော်ရဲ့နှလုံးသားထဲကနေပြီးတော့မြန်မာနိုင်ငံလူတို့မှာเนาะခါစားနေရတဲ့เนาะ나ချီမှုခါစားနေရတဲ့လူအခွေချိုးဖောက်မှုကိုကျွန်တော်ကတက်တက်အထောက်ထားနဲ့တက်ဆိုင်ရာအဲ့ဒီလူအခွေကောင်းစီနဲ့ကိုကျွန်တော်ထိတိုင်းเนาะ ဖော်မဘေပီပီဖော်မဘေပီပီကျွန်တော်တို့ရောပြောမယ်နာဘတ်နဲ့နာဘတ်တို့အနေနဲ့ကျွန်တော်တို့ဒီအနာသိစီအစိုးရကိုကျွန်တော်အရေးယူတဲ့အပိုင်းမှာတို့မှာအနာသိစီအစိုးရတဲ့လက်တဆူစာကိုပဲအရေးယူတာမဟုတ်တော့ဘဲနဲ့ကျွန်တော်ဟာဒီအနာသိစီအစိုးရကိုထောက်ခံအားပေးနေတဲ့တို့တို့ရဲ့အတိုက်အဝိုက်ဒီအားလုံးကိုကျွန်တော်ကြည့်ရပါမယ်နော်တို့ရဲ့အတိုက်အဝိုက်အကုန်လုံးကိုကြည့်ရပါမယ်ဒါကတော့မရတော့ဘူး
Uma, di si anak tida buku dicuhne, anak tida mama paro lebet duduk tau kan ni dia, lekuk tipe ni dia duduk kungin ni dia ludiya, adu dua bawa, abah mama macam sama bu. Tuh tuh alu kau jenuh ka, jejunai punya tu, nampak tu ucap soya mampir pada. Nampak ni ucap karo, jenuh memang nengah tayu alu bano di, kebab titi masih dia, memang nengah tayu alu halat tapi mau gom awamah. Aku lucu tau mah di lau ucap biro le, di mah sieta, no, di mah opolo le, mata masuk, di mah kuasa miki, di mah kline miki, no, orang jenuh nukai miki dia usah dapat cuit biro le, o lucu mah. โอ้เป้วุ้บใช่ป่ะน้องมันดีบุ๋นน้องตัวโน้ตไทยพี่รอเอลโลสาระเปียนนั่นตัวเด็กขามาจันน้องแต่เก็บเป็นยังไงต่อจากเขาไปทุกอย่างเอาแต่เจ้าแต่แต่ส่วนที่เอาไว้แมนนี่มาโอ้ยังไงเด็กว่าตรงนี้จะพูดว่าเนี่ยยังไงเด็กพี่อยู่อะไรสิเดียร์จ้ะถ้าเรื่องอะไรตะเก็บเยอะเลยสุดยอดกระเป๋ามาเยสเซสุก้าบัตรูเลยกระเป๋ามาเดล่าที่กระเป๋ากูเดล่าจันน้องดูว่าเยสเซปาร์เลยสุดยอดแต่เด็กพี่นี่รับพี่ป่ะแต่เพื่อกับพี่ไม่ส
ဆိုတော့မတမာဘူးဆိုပြီးတော့မတရားတဲ့သူတို့ဘယ်ကစီးကိုယူတယ်လဲဘာတူမှမသိဘူးသူတို့ကသူတို့စိတ်ကထုတ်လာတာတော့မသိဘူးလေဒီမတမာမှုရှိခဲ့ဆိုပြီးတော့စေတေးလေးတောင်းစေတေးစေတားပေါ့နော်စေတားကြော်ကိုသူတို့ကလစ်ကိုထုတ်တယ်ကွာ we must brought them to justice. ကျွန်တော်ကဝီမတ်ဘရော့ဒမ်တူဂျက်စတစ်သူတို့ကိုကျွန်တော်ဟာဒီတရားမျှတတဲ့နေရာကိုကျွန်တော်ခေါ်သွားနိုင်ဖို့အရေးကြီးပါတယ်ဆိုတော့နောက်စုကပြောမယ်ဆိုရင်တို့မြန်မာနိုင်ငံတာယုတ်မှာရှိတဲ့ဝတ်ထားအလို့လဲ ထမင်းငါပြတော့ဘာတူမှတိမ်မှာမဟုတ်ပါဘူးเนาะတကယ်ပြောတာစီဒီအမ်မှာကျွန်တော်ပါလို့အလုံးမရှိလို့လာเนาะဒီအနာသိစီအစိုးရပေးတလားစာကိုတော့မယူရလာထမင်းမငါပါဘူးကျွန်တော်ဂရိပေးရတယ်ဆိုတော့သူတို့ပေးတလားစာကိုမစားဘဲနဲ့ကျွန်တော်နေလို့ရတယ်ကွာအေးစိနေလို့ရတယ်ကျွန်တော်ကုလားတမက်ကလည်းပြောမယ်နိုင်ငံတကာလည်းပြောမယ်ကျွန်တော်အမြဲတမ်းလာရှိတယ်ဒါတော့ပြောနေချာတော့မလို့ပါဘူးဆိုတော့ကျွန်တော်အနေနဲ့
China lo chai china chai da ko lo no ta china ko ta no pha china ko pha phya si china ko phya si so bu do tu lo lo la la lo ne yin chono lu thu a lo ga chono ye pya su twa ba me no twei thwe chi ni phit la me o jwa chi ni phit la me chono ye si pwa yin ka le collapse phit la me chono ye cha ma yin sni le collapse phit la me so lo da ko chono a phit ma kha nai bu da cha ma lo chono a lo ga nai ga ta ka ma si da ta yu di a lo le ta pe mhao pho yee chi le Mauku, Mauyame, Celebrito, Taco, Toyame, but a Pidru Tuale, no low anomalous obenet, no low anomalous obenet, no the Kaluda once for all. The Kalubido Jodoha now touch on no Kaleri, Jonah does in Miss Edwin. Tapido did low a pico macao, Jonoga did the Kaluda goa, Pinai or Taurabo, no, did the Kalubido, Jodo does in Miss Agoluhale, Lola Ymaninaipo, no, does in Miss Agoluhale. Democracy, Nitara, Omanina, Po. No freedom, Lucio, Lola Yia, Lola Quia, Luquia, and Nitara Omanina, Po, to the Jusa Tuana Puya, Dre, to Noano, at Swebu, Jusa Bama Piba. Oh, see, I'm not cool, Majinarati. He could say, Anashim, Suya can't have it, say. Another Suya can't have it, good lay at a UMA Shide, so the Sia two hour, you ain't a team of two hour can be la, be the Turunet, Lu. Take that treatment, so in Blue Mua, she means. Yeah, female Hova would out number table. The journal to look will lace up a Baba PP to look at Emma Chilo Nida Mahova would not do a chine, a little pillar or a chine chow to look at Emma. Tao Tasso Chini Piss and Tasso Chini Piss to run Nini Yare, a chine, Niguri Pires with a coach on Nabati Yellow Barra.
Duru amam hawau. Napa nega raw duru kujono sunui cibara, no sunui cibara. Di si anak si dua ye amiku makan do bene. Si dia malabas udah kujono do kagak mau pegu amam cibara. Biro kuga kujono nenek suiro. No, tuju ka ceno ku ati mampu dalam mampu bula daro adikam hoba bun. Ceno ku ati mampu taraka pitulu tu kusampu po ngasih leta pitulu tu ku kusampu po ya dua. Jui kau timau tade lodo kusle no ya cinde no tu leya joka no di ceno do ku ati mampu tarai sudo pitu abi sudo lutu kusle pina ceno ka no si anak kau si kau si kusle. Berapa pima mahodelo, pilih kama mahuau. So ceno ka lutu kuselap cina. So kulat mereka anenele yuya mahbo, terus yuya mahbo. Lutu kuselap ku yui mula mahui anatesi kausi kuselap ku yui mula yui bo. Time le teku biasa sih naga. Terus ka ceno ataku nama tauci lo. Miaman nengah pidu lutu ngasih leta ye ngujui taku nama tauci lo. Ceno le terus ku biasa mah. Kini aku demokrasi nengah pide soi. Demokrasi sahaja sahun le, jua kau tinjau tade atangku na thawa mampir bala. Jono, na jono nengai lupa mabo. Raja mulu Amerika le, aku jono pion ni betul Amerika suyan we. Amerika luar dor dechunya pion ni le. Kalau le jono lo di British luar dor dechunya le pion ni le. European luar dor ni le pion ni le. Jono aku luar le jono pion aku alu thaukan le, na le le. Jono pih mata mah di luar dor gus le duga. Nama nengai mah di lo jua kau kapiro. No, di luar ni saya kau pergi kau mampu lagi deh. Lepas itu saya lalu kau si kau tama, di luar jenya sahaja di topi apa ya tu? Jono tadi tu tanya, dah hari hal eh macam kemalabalai ni.